မြောက်ရီဒီဂျစ်တယ်ချန်နယ်ကိုအစီအမဲကြည့်ရှုအားပေးနေကြတဲ့မိဘပြည်သူပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်မြောက်ရီဒီဂျစ်တယ်ချန်နယ်ရဲ့ရိုက်ကူးရေးဖွဲ့သားတွေအခုရောက်ရှိနေနေရာဆိုလို့ရှိရင်တော့မြန်မာနိုင်ငံစီးကျူးသွေးကျူးယောဂတင်း ကျွန်တော်ကပမုခဒေါက်တာတင်းစလာဖြစ်ပါတယ်မြန်မာနိုင်ငံစီးကျူးသူကျူးယောဂအသင်းမှာလက်ရှိကျွန်တော်ဥက္ကရာနေတာဝန်ထမ်းဆောင်လက်ရှိပါတယ်နောက်တစ်ခါတော့မြန်မာနိုင်ငံတလွားမှာကျွန်တော်တို့စီးကျူးသူယောဂကာကွယ်ရေးတွေမကဘူးကျွန်တော်စီးကျူးယောဂကကုသရေးတွေကိုလည်းထဲထဲဝင်လုပ်နေတဲ့ပုဂ္ဂိုလ်တစ်ဖြစ်ပါတယ်ဒီနေ့အခမ်းအနားကတော့တကယ်တည်းတော့ကျွန်တော်မြန်မာနိုင်ငံစီးကျူးသူယောဂအ
ပြီးတော့လူတို့ကိုပညာပေးလှုံ့ဆော်တဲ့အဲဗီဒီယိုခံဗီဒီယိုလေးကိုကျွန်တော်လွန်ချင်းပေါ့ကျွန်တော်မိတ်ဆက်ခြင်းဖြစ်တယ်အဲလူတို့ရောမီဒီယာရောမိတ်ဆက်ခြင်းဖြစ်တယ်နောက်တစ်ခုကလည်းအဲဒီဗီဒီယိုကိုရိုက်တဲ့အချိန်မှာကျွန်တော်ဝိုင်းဝန်းကူညီပံ့ပိုးကြတာပေါ့မေတ္တာနဲ့စေတနာနဲ့ပံ့ပိုးကြတဲ့မိတ်ဆွေတွေတကယ်ချင်းနေပေါင်းတင်နေတပည့်တွေပေါ့သူတို့တွေလည်းကျွန်တော်အတိမတ
တယောက်လာတဲ့အပရိသတ်များလည်းအကျိုးရှိသွားအောင်လို့ကျွန်တော်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကျမအောင်လို့ဘယ်လိုဖစ်စကယ်အက်တီဗီတီပေါ့ကိုယ်လက်ကိုယ်ကာယလှုပ်ရှားလင်းကြံတွေလုပ်ရမလဲလုပ်တင်လဲဆိုတာကိုကျွန်တော်ပန်နယ်ဒစ်ကရှင်ပေါ့ကျွန်တော်စကားဝိုင်းဆွေးနွေးပွဲပေါ့ကျွန်တော်တို့ဆိုတော့ရွေချက်သုံးခုနဲ့ကျင်းပပြီးလို့ကျင်းပပါတယ်ပထမကတော့ဒီဗီဒီယိုဖြစ်လာတဲ့ဒီဗ
yoga ni, cancer yoga ni. No, tamu banyak kami macam ni, cuma awam ni time juga. Jono lupa mah, kolej lu cari jangan dia lupa dulu ya, bo. Kolej ku lu lupa awu, jangan tatal lu cene, ni di ni ni. Tatal cajuane ni time ni kan, ni time ni bo. Aini khusi le, physical activity, active lifestyle ni, jono exercise bo, lupa bo. Aini ku jono luru jono ruah.
Jenis seni buat macam mana? Tadi gua tanya macam apa jaja jenis? Apa jaja jenis? Hello, kulit lusia, lecingan lusia apa ni? Tato leri ni tanya apa ni? Siju mesti dia tu dia le. Siju macam apa? Tanya macam mana? Kau kopi ni le? Siju tuju si dia tu dia le. Siju tuju juga. Tanya ni muka tuju tadi macam apa? Macam mana? Amihai atau kupas seni le? Hello, tuju tanya muka ni macam mana? Siju tuju juga. Jauh saya kau ni nak sedar juga le. Macam si ciri, jauh kat ciri, nalon juga apa dia dari macam mana? Tanya kau kopi ni le. Nampak agul luri. Tadi tahu juga luar negeri macam ni ada awal longgeng juga, jangan orang Thailand buat tempat ini ni. Jadi kalau kongjuri sih dia, istilah itu belum ni malam malam lewat malam surau, jangan orang jadi hobi pun macam ni. Nampak kui mara jangan orang luru, jangan orang di dalam lecing yang lebar luar negeri kerja, lecing yang lebar luar negeri jauh jauh jauh. Tapi dia sedia tapi apa aja, motivasi macam tu. Tapi ni nampak jangan orang jadi apa ni, tapi ni nampak tu. Oh, jono ye develop juga, doktor tihazo bo. Tu ya tu cingin nama ya lor, tomuza bo. Tomuza ni jadi thay bo, tepuk gula tu gula itu. Nada tepuk gula, jono ye develop juga. Ni ni kenzo asu biro. Tu rune jono ruai biro. Kurang lusial ni jingan libo. So lusial ni lupa lupa baru biro ni lade sayin. Jono lusial ni lade cuma tu cingin ni aja. Tapi mukhe kedo. Tapi biro le mabian thando. Lusial ni alup jaja. Naga lusial ni, nihde lau walai lusial ni. Lusial ni lude. Kolej lu cakap lu deh jenis jahat orang lu tu dia jenis yang pelung sorde video lepas pada. Cijo tu jo cili pisi, mici di pisi wo. Cijo macam ni deh. People sambil ni pre-diabetes tu korang lu deh o. Nama zaman ni deh lu deh o. Cijo pisi lu deh o. Mereka buat nizin buat wo. Nizin tu alam ni tuan lu cakap satau deh hama. Zaman ini ni nyo awam wo. Lu cakap video satau ni tuan jabu lu pada. Ero nampatikaro. Asalnya orang pada lepas dia ada seni buat macam orang tepi apa macam, asalnya orang pada bila zaman ini ni orang jono asalnya jauh lupa le, nama ni kalau sebab jadi ni sebenarnya aku, tapi ni aku kaya tu semua pada activity siwa, masuk baru jono zidwar le, movie le ni amu suri jono lu langsung dah le, macam sebiji dah le, aku nak bayar jono saya kena dua le, kana dua le, ada milik siapa le. Mah, tamian saya sahur itu tamu suri. Kau macam lonjak kami sih. Ucapan ibu ayah mah, dah kami sih dalam news suri. Tali kah ni tamu sa. Jono tali kah betul sen lewuh mah. Pada, kalau temui le, kah temui le, kah awe distant khusus ni, no awe covid khusus ni, kurang langsir doa mah. Pada, apa jara? Elo kulan lo siamu diri ni jenis mah. No insya mah mah apa jono sebaro. Mempunyai insya Allah tahun ini juga total letter jadi ni sebab orang zaman ni lalu ni jangan lalu cajim cipte, puri puri jenar lu miri teh ni, buat miri teh ni dah lalu lalu cajim cipte. Nampak juga jenar lu ini mah bebo puri puri ini mah pound ini jadi nuk dia hulur dia, elakai ada mah ini mesah buat lalu cajim diri dah buat jenar motivasi tu bijin, jenar lu lalu sopi jen. Nampak juga lagi jangan lalu cajim suri ni jenar irubi kuri ni, jangan kuri thota boleh. Dah di mana pemandu cajim ni pemalu liver su. Suvido kurang leh suruh jarak kurang leh, ini itu jarak macam kelir lagi jangan lagi lalu jarak tu. Tiada juga ni, kalau kurang di itu leh tercakap ni, naik muka jauh jawa, tanam yang lagi jangan buat main lalu jawa. Asalau ni sana pada lalu jenaru zaman ini ni asalau jawa, aru ini tunggu jenar ni macam lalu pada. Sekali sama kalau jenar dia kui jenar tu video siapa apa, akam apa siapa, jenar dah non profit apa. Narkua channel video, channel TV tu, channel YouTube tu, channel ya Facebook dari mana channel tu macam apa le? Erau TV tu, lain lah video, lichingan ni di, ni hendak lalu itu siapa? Lalu, no, nabi tu channel jini, sekarang main sini buat malay, erau le channel tu video jadi siapa le? Erau le channel ye, ni mana yang siu tu yoga tu ye, Facebook macam apa le? Aiman natau video. Aiyah masa tahun ni apa tapi ni tahun ni apa lain naja baru. Sebab jadi cingkungkan, wikungkan, macam mana lupa hak. Video tu ada juga le. Video tu ada lain di pisi, ada lain di pisi, macam lain di pisi. Alun tu juga le. Pisi tu tu, no alun tu ada joshi mailu jono ni apa ni baru. Jadi jono le mian orang ini jom kita jauh. Guru labi atau guru yang labi atau yang guru biar macam ni pisi tu. Tu baju tu cuma. Thank you.
ဟိုစီချိုဒီနေ့ဒီချိန်မှာပေါ့เนาะကျွန်တော်တို့နိုင်ငံမှာလည်းဒီကမ္ဘာနဲ့ဝမ်ဖြစ်ပျက်နေတယ်လို့မျိုးပဲဖြစ်ပွားမှုနှောင်းတော်တော်လေးများလာပြီဖြစ်တဲ့အတွက်ကြောင့်စီချိုဆိုတာကကြောက်စရာတော့မဟုတ်ဘူးဒါပေမဲ့စီချိုရောကစပြီးတော့မှအရှိတယ်မရှိဘူးဆိုတာလည်းကိုယ့်မိသားစုထဲမှာစောစစ်စစ်ကြိုတင်ပြီးတော့မှစစ်ဆေးဖို့လိုတယ်လို့သိပြီဆိုလဲကျွန်တော်ကဒီခုနလိုကိုကိုကရန်လေ့ကျင
ဒီလူတို့တွေကိုကျွန်တော်တို့အဓိကပညာပေးလုပ်ငန်းအနေနဲ့ကျွန်တော်တို့ကလက်တွဲခေါ်သွားမှာဖြစ်တဲ့အတွက်ကြောင့်အောက်နစ်စင်ကျွန်တော်တို့ကြိုးစားပြီးတော့ပဲကျွန်တော်တို့အတင်းအကျပ်မှာဥဆောင်ပြီးတော့မှာပေါ့လေအဲအများပြည်သူတွေကိုဖိတ်ခေါ်ပြီးတော့မှာကျွန်တော်တို့တတတအားနဲ့ဆက်ပြီးတော့လှုပ်သွားဖို့ရှိပါတယ်နစ်စင်ပဲဟုတ်ကဲ့ကျွန်တော်အနေနဲ့အခုလိုပြောကြားခွင့်ရှိတဲ့အများကြီးစုတင်ပ
Lava, Siana Mera, Doctor Momonta, Dweba Pomoka, Siju Nehomo Yoga, Tukutina Tana, Sitakadunate, Yanguamtapare, Siaga, Manangan, Siju Dwidu, Tainte Simanja Manijale Tipare, Dine Pueliaro, Manangan, Siju Dwidu, Tinjibono, MMD, Jimba Pulote,
Ludu Hobjobwe can up to bare. Ero Saru Nine di Siju Dwiju Yoga Suraga no Yu Yu Jao Le Chenai Bare Narkuaro Satao ni time mupong zamono diari lifestyle lifestyle dari mumma netwe saru di yoga pitabono ero neswapia hoge the lubono di Satan need our moopons and my man looked at the yoga solution. Saru Satan need time moopons and the tubin ten day mulu at Abono. Error the Satan need time jump to the yoga, Satan need time tubin jim chit. No, the ten things of shall be need time main solution. You see the loose in there, the CJO Mapia PN le, Masuang Kaguelu Yabare. Ero Muyo Missi be mele, Sata ni time mupons and Mamma Musu in le, the chain chain massiju when I never. Ero Diari, Sata ni time mupons and Losha Mukule Losha Agzari, Tibusuraro, the Jamai Pututari, Sibu Luapare, Ero di Jamai Pututario, the Nera, no Lila Liza Abido, no Pamma, no. Bututari, Shapu in Madali, Sadao Nitai Mupunza, Piaule Nitai Madali, Saru Siju Dujo Yoga Mapia, Gagwin and Mapipa. Dajon Dinipulo de Canaro, Diduluduri, Siju, Pipide Durio, Mapite Durio Bono, Gagwe Nine, no, Saru, Baluni Tai, Sadaomne, to the Pippo, Saru Ku, the Nasate Yazuma, Kule Losha Muri, Ne La Viso, Kule Losha, Agaza, no, Lolo Shasha. တော်တော်လက်လက်ဘလူနေထိုင်ပြမွားမနေဆိုတာနဲ့ပတ်သက်ပြီးတော့ကျင်းပါတဲ့အခမ်းအနားမဖြစ်ပါတယ်အဲ့တော့ကုလက်လှုပ်ရှားအာကစားပေါ့နော်ကုလက်လှုပ်ရှားအာကစားကိုနော်တနေ့ကိုနိုင်ဝက်တပတ်ကိုမိနစ်100ငါးဆယ်ပေါ့နော်ဒါကုလက်လှုပ်ရှားအာကစားဆိုတာမှာအီရိုဘစ် မောဝါမယ်ချွေးထွက်ရမှာပေါ့နော်အဲ့လိုအီရိုဘစ်လေ့ကျင့်ခန်းတွေရောအဲနောက်တစ်ခုကတော့ဝိတ်နဲ့နော်ဆော်ရတဲ့လေ့ကျင့်ခန်းတွေပေါ့နော်ဝန်နဲ့ဆော်ရတဲ့အလေးမာလာတို့စပရိန်နဲ့ကစားတဲ့နော်ဝန်နဲ့ဆော်ရတဲ့လေ့ကျင့်ခန်းတွေရောနောက်တစ်ခုကတော့အကျော်လျှော့လေ့ကျင့်ခန်းပေါ့နော်ခန္ဓာကိုယ်ထိမ ့်သိမ်းဟန်ချက်အနေထားထိမ့်သိမ်းပြုပြင်ပြီးတဲ့ယောဂါတို့ထိုက်ချီတို့
ဒီတိုင်းအားကစားသုံးမျိုးเนาะပုံမှန်ပြုလုပ်ဖို့လိုပါတယ်ဒါဆိုလို့ရှင်စီဂျူဆိုရင်လဲစီဂျူဝေနာတက်တာလာပါမယ်เนาะစီဂျူမရှိသေးဘူးဆိုရင်လဲဒီအားကစားတွေကိုတည်တည်ချာချာပုံမှန်လှုပ်ရှားကြံဖြင့်နုပြကြံမှာတွက်လက်ပြီးတော့စီဂျူတွေးဂျူနှလုံးရောဂါဒီဝေဒနာတွေကနေပြီးတော့ကာကွယ်ပေးနိုင်မှာဖြစ်ပါတယ်ညဝရီရုံမြင့်တန်ကြောက်လဲ လာရောက်အင်တာဗျူးပေးတဲ့အတွက်လဲဆရာတို့ဘက်ကလည်းအများကြီးကျေးဇူးတင်ပါတယ်ဒီနေ့ပွဲလေးမှာညီမဒီ exercises medicine ဆိုရဲပေါ့နော်ဒီဗီဒီယိုလေးမှာညီမအနေနဲ့ပါဝင်ပြီးတော့ကူညီရိုက်ကူးပေးထားဖြစ်တဲ့အတွက်ဒီ MMD ဖွဲ့စည်းရနေပြီးတော့ဖိတ်ကြားအတွက်တက်ရောက်ခြင်းဖြစ်ပါတယ်။ဟုတ်ကဲ့ဒီဗီဒီယိုရိုက်ကူးတယ်ပေါ့နော်ဒါဒရိုက်တာစနိုးမိုင်လီပါပေါ့နော်ဒါအမအနေနဲ့လည်းအပြင်မှာလူချင်းလဲခင်တယ်ပြီးတော့သူကလည်းဒါရိုက်ခြင်းတယ်ပေါ့နော်အဲ့တော့ဒီကျမကြီးနဲ့ပတ်သက်တာရိုက်ခြင်းတယ်ပေါ့နော်ညီမလည်းအရင်ကပရဟိတာကြီးလုပ်ဖူးတဲ့အတွက်ကြောင့်လို့ညီမလေးပေါ့ဒါလေးကူညီပေးလို့ရမလားဆို
ဒီနေ့ရတတိလရနေပြီးတော့ပါဝင်ခွင့်ရတဲ့ကျေးဇူးလက်တင်တဲ့ဖိတ်ခေါ်ပြီးတဲ့ဆရာကြီးနဲ့တကွာပေါ့နော်ဒီအဖွဲ့သားအားလုံးလည်းကျေးဇူးများတင်ပါရှင်ဟုတ်ကဲ့ညီမအခုဒီနင်းပွင့်ဆရာဆိုရွေးချယ်ကြရေးကူထားပါတယ်အခုညီမတို့ဒီ post production ပေါ့နော်လုပ်နေပါပြီအဒါမကြခင်မှာတော့ဒီဟာရုပ်တင်တော့မယ်ပေါ့နော်အဲ့အတွက်ရင်ခုန်နေတယ်ပြီးတော့နောက်ထပ်ဒီမိုးရင်းမှာမိုးရင်းပြီးရိုက်
ကိုယ်ကလိုက်ပြီးတော့လှုပ်လို့ရတယ်ကိုယ်ကဒါကိုပြောင်းလဲလို့ရတယ်ဒီလိုက်စတိုင်းအင်တာဗင်ရှင်တွေထားရတယ်အများကြီးရှိပါတယ်ဒါကြောင့်စိတ်မနစ်ကြပါနဲ့လို့ပြောချင်ပါတယ်ဟုတ်တယ်ပါရှင်ဟာ
ဒီနေ့အခမ်းအနားမှာတော့ကျွန်တော်ကတော့အဓိကကတော့exercise လုပ်တဲ့အချိန်မှာဘာတွေများဟိုကြိုတင်ပြီးတော့ဟိုစောင့်ရမ်းရှောင်ရမ်းများပေါ့နော်အဲဒီ စီဂျိုသွေးရဲ့နောက်ဆက်တွဲယောဂဖြစ်တဲ့နှလုံးသွေးကြောယောဂရှိနေမယ်ဆိုလို့ရှိရင်မလုပ်ဖူးသေးတဲ့လူအတွက်စလုပ်ရင်ဖြည်းဖြည်းရနေစလုပ်ရမယ်အချိန်တူတူလေးနဲ့စရမယ်ခန္ဓာရည်ရှိတဲ့တော့ဖြည်းဖြည်းဖြည်းတိုးပြီးတော့လုပ်ပေးသွားရမယ်တစ်ဖက်ကစီဂျိုသွေးရဲ့အကြောင်းအာယုံကြောယောဂတွေရှိနေတယ်ခြေထောက်တွေထိတို့ထိမှန်မသိဘူးထိခိုက်ဒဏ်ရာရလွယ်တယ်အကယ်၍ခြေချောင်းလေးတွေပုံသ
autonomic neuropathy ဆိုတာရှိလို့ရှိရင်တော့နှလုံးသွေးကြောယောဂရှိနေတာမျိုးရှိနိုင်ပါတယ်ကြီးလို့ရှိမှမသိလို့ရှိရင်ရုပ်တရက်ပြင်းထန်တဲ့နော်ကိုယ်လက်လှုပ်ရှားမှုတွေကလုံးမဲ့ဆိုရင်တို့ကအန်ဒီယန်နဲ့ရင်ဆိုင်ရနိုင်ပါတယ်အဲ့တော့စည်းကြွေဝေဒနာရှင်တွေမှားကြားနေတာကတော့လုံးနေကြလို့ဆိုရင်တော့ကိစ္စမရှိဘူးလုံးနေကြမဟုတ်ဘူးအခုမှစတင်လုံးမဲ့ဆိုရင်မလုံးမီကျန်းမာရေးစစ်ဆေးတင်ပါတယ်စစ်ဆေးပြီးလို့ရှိရင်ဒီဟာလေးနဲ့ပတ်သက်ပြီးတော့ကြိုတမီမီပြသနေကြဆရာဝန်နဲ့တိုင်ပင်ဖို့လိုပါတယ်နောက်တစ်ခုကတော့မျက်စိအမြင်နော်ချုပ်ရင်းမှုရှိနေရဆိုလို့ရှိရင်လည်းပဲမြင်လွှာယောဂရှိမှရှိကြည့်တင်ပါတယ်ပြင်းထန်မြင်လွှာယောဂအဆင့်ယောဂရှိနေမှာဆိုလို့ရှိရင်ပြင်းထန်နဲ့ကိုယ်လက်လုပ်ချောင်းလုပ်မှာဆိုရင်မြင်လွှာအတွင်းသွေးယိုခြင်းမြင်လွှာကွာကျခြင်းတွေဖြစ်ပွားနိုင်ပါတယ်ဒီလို precaution လေးတွေပေါ့ကြိုတင်သတိပြုရမယ့်အချက်လေးတွေကိုဟိုဆောင်ရွက်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကဟိုစိတ်ချလက်ချကိုယ်လက်လုပ်ချောင်းကိုလုပ်လို့ရပါပြီလုပ်ခြင်းအဖြစ်နဲ့လူတိုင်းအတွက်အကျိုးကျေးဇူးရှိနိုင်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံစီးရိုသေးချိုအသင်းကိုသာကျွန်တော်ကလည်းပဲကျေးဇူးတင်ပါတယ်ခင်ဗျာပရိသတ်များခင်ဗျာဒီကနေ့မှာဆိုလို့ရှိရင်တော့ပရိသတ်များအားလုံးကိုရိုက်ကူးတင်ဆက်ပေးခဲ့တာဆိုလို့ရှိရင်တော့ကျွန်တော်တို့မြန်မာနိုင်ငံစီးချိုသွေးချိုယောဂအသင်း MMDA ကနေပြီးတော့ကြီးမှုချင်းပါတဲ့စီးချိုသွေးချိုနဲ့ကိုလက်လှူရှာအားကစားဗီဒီယိုမိတ်ဆက်ခြင်းအခမ်းအနားနဲ့ကျန်းမာရေးဟောပြောပွဲအခမ်းအနားမှာပြုလုပ်ခဲ့တဲ့မြင်ကွင်းပုံရိပ်တွေကိုပရိသတ်များအားလုံးကိုရိုက်ကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဒီကနေ့စီစဉ်လေးကိုအချိန်ပေးပြီးတော့ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တူတယောက်ချင်းစီကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ဗျာပရိသတ်များအားလုံးလည်းကျန်းမာပျော်ရွှင်တဲ့ဘဝတွေကိုထာဝရပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးရင်းနဲ့ဒီစီစဉ်လေးကနေပြီးတော့နှုတ်ဆက်လိုက်ပါတယ်